ျွန်တော်လေးချိန်ကဘလောက်ရှိလဲဆိုရယ်18ကုန်ချိန်ရှိတယ်ပေါ့နော်ဆိုအခွန်ချော်လေးကိုကျွန်တော်မိတ်ဆွေတွေမြင်ရလိမ့်မယ်ယူဆမိတယ်မြင်ရလိမ့်မယ်လို့ထင်တယ်ပေါ့နော်ဆိုတော်တော်လေးကိုကောင်းကောင်းထဲကအတူတူငါငါကျွန်တော်ဒီဖက်ချမ်းမှာမဟုတ်ဖားကန်းလိုနေရာမှာမန္တလေးလိုနေရာမှာလည်းအာဈေးတစ်ခုရှိတယ်ပေါ့နော်ဆိုဒီနားလေးလည်းသူပါပါလေးစေးထားတယ်ပေါ့နော်ဒါပေမဲ့စေးတဲ့အချိန်မှာထင်တယ်လို့မထွက်လာဘူးဆိုရင်ကျွန်တော်တို့ကဈေးတန်းတစ်ခုကမကောင်းတော့ဘူးဝဲမင်္ဂလာပါခင်ဗျ DKP မြန်မာ J Facebook page နဲ့ YouTube channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ကျွန်တော် channel လေးကမြန်မာကြောက်စိန်တနာအကြောင်းတွေကိုဝင်မြတ်ပေးနေတဲ့ channel လေးမို့လို့တိုင်းနေသိမှဆိုရင်ဥစားပါထမ Subscribe လေးနှိပ်ပေးထားဖို့တောင်းဆိုပါရစေ Facebook page မှာလည်း Like and Follow လေးနှိပ်ပေးထားဖို့တောင်းဆိုပါရစေတက်တော့သုံးတယ်ဆိုတော့တက်တော့မှာလည်း Like and Follow လေးထမနေပြဖို့တောင်းဆိုပါရစေ။ Okay ကျွန်တော်ဒီနေ့ဝင်မြပေးခြင်းနဲ့အကြောင်းအရာလေးကတစ်ခါတစ်ခါမှကျွန်တော်တို့ကပြကျက်လက္ခဏာမရှိဘဲနဲ့ချော်အခြေခံပြီးတော့ရောင်းသွားတဲ့ပုံစံပေါ့နော်။ဒုံလုံးကိုပြန်ကြည့်တဲ့အချိန်မှာကျွန်တော်တို့ကပြကျက်လက္ခဏာဘာမှမရှိပေမဲ့လည်းဈေးကောင်းကောင်းနဲ့အယောင်းဝယ်ဖြစ်သွားတဲ့ကြောက်တွေကိုကျွန်တော်မိတ်ဆွေများမြင်ဖို့မလိမ့်မယ်လို့အာကြုံဆုံခဲ့မယ်လို့ကျွန်တော်ယူဆမိတယ်ပေါ့နော်ဘယ်လိုမျိုးပုံစံမျိုးတွေလဲဆိုတော့ကျွန်တော်တို့ချော်တော်တော်လေးကိုကောင်းကောင်းထဲကဖြစ်တယ်တပိတ်ချော်တို့ပေါ့နော်ဟိုချော်နဲ့ကောင်းကောင်းလေးပေါ့ကျွန်တော်ဒီဘက်ချမ်းမဆိုလောက်ဖိခဲဆိုပြီးတော့တုံးတော့ပေါ့အခွန်တော်တော်လေးကိုကောင်းတဲ့ပုံစံဒီဗီဒီယိုဖိုင်မှာမြင်နေရတဲ့ပုံစံမျိုးလို့ကျွန်တော်အနည်းဆက်ဆုံးမှတ်ယူလို့ရတယ်ဒီအားဆိုရင်ကျွန်တော်တို့ဟိုတပိတ်ချော်လို့ပြောလို့ရတယ်ပေါ့နော်ချော်ပါပါလေးနဲ့ဘာဖြစ်ဖြစ်อีชิ้นชื่อได้ปုံสันမျိုးဖြစ်တယ်ဆိုဒီဟာလေးเนี่ยကျွန်တော်အရင်စပြောပါမယ်အထိုင်လေးကတော်တော်လေးကိုကောင်းတဲ့အထဲမှာပါတယ်လို့ကျွန်တော်ပြောလို့ရတယ်တဒုံးလုံးချော်ကတော်တော်လေးကိုကောင်းတဲ့အပြင်ကျွန်တော်တို့အနာစာလေးလည်းလော့တက်ဟာကိုမြင်ရတယ်ဒါပေမဲ့ तू ကဒီနားလေးတစ်ချက်ကိုပဲအပြောက်ချက်လေးဖော်ထားပေါ့နော်ဒီနားလေးတစ်ချက်ကိုပဲ तू ပြောက်ချက်လေးဖော်ထားတယ်ဒီလိုမျိုးချော်တွေကကြတော့အများကြီးလဲဒီလိုမျိုးပုံစံနေပေါ့နော်ဒီလိုမျိုးပုံစံတွေကအများကြီးလဲပြကြက်ဖော်စာမလို့ကျွန်တော်တို့ကချော်နဲ့ပြန်ရောင်းစားရတဲ့အတွက်ကြောင့်ဒီလောက်တစ်ခွက်လေးနဲ့တင်လုံလောက်တယ်ပေါ့နော်အဲ့မှာတခါ तू ကအားနဲ့ကျဲအားသာကျဲဆိုအောင်ကျွန်တော်ဒီကြောက်နှလုံးပေါ်မှာကျွန်တော်တို့တစ်ဆက်တည်းကြည့်ကြရအောင်အဲ့တော်တော်လေးကိုကောင်းကောင်းထဲကဖြစ်တဲ့အပြင်ချော်ကလည်းကျွန်တော်တို့တော်ကြားကျွန်တော်ပြောသလိုမျိုးတပိတ်ချော်ကျွန်တော်ဒီဟေးစာဖီပေါ့နော်ဒီဘက်ချမ်းမှာလောက်ဖီခဲဟေးစာဖီဆိုတဲ့ပုံစံမျိုးကျွန်တော်မြင်အောင်လို့ရတဲ့အပြင်ဒီဘက်ချမ်းနေဆိုရင်အနာလေးလွတ်တက်ဟာကိုကျွန်တော်မြင်ရတယ်ဒီဘက်ချမ်းမှာတော့သူနည်းနည်းလေးပပလေးပုတ်ထားတယ်ပုတ်ထားပြီးမှလည်းပြကြက်ကထင်ထားသလောက်ရှင်ရှင်လန်းလန်းမထွက်လာဘူးပေါ့နော်ဒီနေရာမှာအဲ့လိုမျိုးချော်တွေကိုကျွန်တော်တို့ကစေးတဲ့အချိန်မှာအာသာကျက်နဲ့အာနာကျက်ဆိုတာကျွန်တော်မြင်အောင်လို့ရတယ်ဘာဖြစ်ဆိုတော့သူကချော်နဲ့ပဲရောင်းစားရတဲ့ကြောက်ကိုစေးလိုက်တယ်ကျွန်တော်တို့အထဲမှာထင်တယ်လို့မျိုးပြကျက်လက္ခဏာမကောင်းခဲ့တာတို့အနာပါတာတို့ဆိုရင်ကျွန်တော်တို့ကဟိုဈေးတိတ်မရတော့ဘူးပေါ့နော်အခွန်နဲ့ပဲရောင်းစားရတယ်ဆိုတဲ့ပုံစံအတွက်ကြောင့်ဒီနားလေးမှာသူနည်းနည်းလေးဈေးထားတယ် Okay ကျွန်တော်အဓိကရည်ရွယ်ချက်ကဈေးနှုန်းလေးကိုပြောပြပေးခြင်းနဲ့တော့ကြောင့်ဒီဖက်ချမ်းလေးမှာဘလောက်လောက်နဲ့ရောင်းလို့ရမလဲဆိုရင်ဒါလေးကကျွန်တော်မြန်မာငွေ30ကနေပြီးတော့ကျွန်တော်တို့80 80လောက်ထိကျွန်တော်ရောင်းလို့ရတယ်လို့အနည်းဆက်ဆုံးဈေးတန်းတစ်ခုကိုမျှဝေပြရစေဗီဒီယိုဖိုင်လေးကိုကျန်နေတဲ့မှာဆိုရင် like and share လေးနှိပ်ပေးဖို့တောင်းဆိုပြရစေ